ပကူးရေပေးကြောင်ကဲစဲစခန်းမှာနေကြတဲ့ဝင်ဝင်နဲ့ပြည်သူတွေထမင်းတုံးနဲ့တောက်ရေမလုံလောက်လို့အခက်အခဲတွေကြုံတွေ့နေရပါတယ်။ဟန်နာပေးပို့ထားတာပါရှင်။ဒီခေတ်ရငါရက်တာအတွင်းပကုံးမြေရေးကြီးလာလို့နေအိမ်တွေရင်းနှမြုပ်ကုန်ပြီးကေဆေးရေးစခန်းကိုရောက်လာကြရတဲ့ပကုံးမျိုးနဲ့အနီးတစ်ဝိုက်ကလက်လုံလက်စားတရားခံတွေမှာသမင်းထုံနဲ့တောက်တုံးရေးမလုံလောက်တဲ့အခက်အခဲဖြစ်နေကြပါတယ်။30ရက်နေညကမိသားစု9ယောက်စာအတွက်သမင်းတစ်ထုပ်ပဲရခဲ့တယ်လို့ကြီးညီကန်ကေဆေးရေးစခန်းမှာရောက်ရှိနေတဲ့ဒေသခံတယောက်ကပြောပါတယ်။ကြီးညီကန်ကေဆေးစခန်းမှာတော်တယ်ရောက်။ဟိုဒါပြောပြတာပေါ့နော်။ဟုတ်လား။ဒါဘယ်သူမှမတော်တော့တာဝန်မရှိပါဘူးပေါ့။မနေ့ကဆိုတော့ရှင်ညနေ၄နာရီလောက်မှထမင်းတို့တထုတ်ပေးရအိမ်တော်စုတစုကိုတထုတ်ပေးကျွန်တော်မှမိသားစု၅ယောက်ရှိတယ်တထုတ်ပေးဒီအောင်အဆင်ပြေလို့ပို့ပဆိုင်ရှိမှာပို့အဆင်ပြေမယ်လေအဆင်ပြေမှအဆင်ပြေမယ်ပို့ပဆိုင်ရှိမှာပို့လို့ရေရကြီးနေအလုပ်ကလည်းပြေးထားတဲ့ခါကျတော့ဆောင်းနေအဆင်မပြေဘူးလေအဆင်မပြေဘူးညနေကထိုင်ခင်းနေရလည်းပြည့်ကျက်ပြည့်ကျက်တယ်အဲ့တော့ဆောင်းနေအဆင်မပြေဘူးအခုကကျွန်တော်အခုထွက်လာတဲ့အချိန်ထိထမင်းတို့ထုတ်မလို့ထမင်းတို့ထုတ်မရဘူးအဲ့ဒါရှိတော့ဒါနေပါတိကျွမ်းနေချိန်မှာလိုက်ချီကြည့်မယ်ဆိုပြီးတော့ထွက်လာတာပေါ့နော်။ဘာတကုတ်ပထမရှိမှာကိုချက်ပြုတ်ကိုစားလို့ရမယ်။အခုနေပကူးရေးကြည့်ရမှာရန်ကုန်မန္တလေးလမ်းဟောင်းပေါ်ရှိပကုံးမြကူတသားအနီးနဲ့ရွှေသားမြောင်းဖျားလန်းဆောင်အနီးမှာမြေရီတွေအရှိန်နဲ့ဖြတ်တန်းစီစဉ်နေတယ်လို့လူတွေကလည်းကြိုတန်းတွေကိုဆွဲကင်ပြီးသွန်းဆန်ပြကူးသွားလာနေကြပါတယ်။အရင်ကကားနဲ့သွားခဲ့တဲ့လမ်းမကြီးတွေပေါ်မှာကဒုလီစိတ်တွေဖြတ်တန်းသွားလာနေပြီ။ရစီအရှိန်ချောင်းဖြတ်တန်းသွားလာဖို့အခက်အခဲရှိတဲ့သူတွေကိုလေးတစည်းကိုကြက်9000တက်မှတ်ပြီးလိုင်လံပို့ဆောင်ပေးနေကြပါတယ်။မနစ်ကလည်းကြုံခဲ့ရတဲ့ပကူးရည်ပေးမှာလူရှင်အများပြလာရောက်ခဲ့ပေမဲ့ဒီနေ့မှာတော့လာရောက်လူတန်းတဲ့လူရှင်တွေနဲ့ပါရတာကလူရှင်နဲ့ကူညီသူတွေကိုတိုက်ရိုက်ပေးလူတာကိုစစ်ကောင်စီကတားမြစ်ထားတဲ့အတွက်အခက်အခဲတွေပိုပြီးဖြစ်စေတယ်လို့ကစဲရေးအဖွဲ့မှပါဝင်သူကပြောပါတယ်။မရအောင်မရအောင်ရောက်ဆိုကျွန်တော်ကအခုမတော့အခုအဲ့လိုပြုနေတယ်ဆိုကျွန်တော်ကစိုးရနဲ့တရားပြန်ပြီးချိန်ပြရတယ်ချိန်ပြရစိုးရနဲ့ပြန်ပြီးပြေဆုံးလို့ကျွန်တော်ကအဲ့လိုပြန်ထူရတယ်ဟိုအရင်ပုံစံမျိုးလူချင်းနဲ့တူဘူးအဆင်မပြေတော့ဘူးအဲ့တော့အခက်ခဲတော့ပြန်ဒါကြောင့်တူဦးချင်းကုညီ၆ပန်းတူတွေအပြင်ပရာဟိတအဖွဲလိုက်ကုညီ၆ပန်းလိုတူတွေကနေပါလာပေမဲ့ကုညီကိုမျိုးကြတူတွေကလည်းရေလူရနေရာတွေမှာလာရောက်ဆောင်ဆိုင်နေကြတာတွေလည်းရှိပါတယ်အုပ်စုကကျွန်တော်တိတလောက်ပြီးတော့တာရှိတယ်။အိုလေးကျူကတစ်နှစ်သုံးရှိတယ်။ဇာဝနာရှိတယ်။ကျင်းနီကန်ရှိတယ်ပေါ့နော်။အကုန်လုံးခြေမြုပ်တဲ့နေရာတွေအမလန်နေတာအင်တော်လူပေါင်း 9,000 ကျော်လားမသိဘူး။အဲ့ဒီမှာရှိတယ်။ရှိတဲ့ဥစ္စာမှာခုနလိုပေါ့။ထမင်းတို့အခုပေါ့လောက်ဝေးတယ်။လှုပ်တဲ့အခါကျလို့ရှိလို့ရှိရင်လူကြီးရင်လည်းလောက်လိုက်ကြည့်လိုက်တယ်။အင်တော်စုတစုကိုတထုပ်ပေးမယ်ဆိုတော့မလောက်တဲ့အတွက်မဲနှိုက်လိုက်တယ်။မဲနှိုက်လိုက်လို့ဒီလူကြီးအပိုင်ရပေါက်တယ်ဆိုဒီလူကြီးရအပိုင်ရလူအရင်သူအရင်ဝေးသူပိုင်ရပေါက်လို့ရှိလို့ရှိရင်သူပိုင်လူလူတို့ဥမာပေါ့၃ခုမှပြတ်သွားလို့ရှိရင်ပြတ်တဲ့နေရာခဏဆောက်ဆောက်နောက်ထပ်ခမင်းတို့လာမှကျန်တဲ့ဥစ္စာထက်ယူထက်ယူဆိုတော့အင်တော်သူတစုမှလူခုနကျွန်တော်ပြောသလို၅ဦးရှိလေတထုပ်ပဲရမယ်အကုန်းမျိုးရှင်မော်တော်ဖျားလန်းပေါ်မှာဇူလိုင်30ရက်ဆန်နာရီဝန်းကျင်လောက်ကအသက်20အရွယ်ရှိလူငယ်တူစပိန်စီလာယာကနေဓာတ်လိုက်တိတ်ဆုံးခဲ့တယ်လို့ပကိုးလူမှုကွန်ရက်ရဲ့အတင်းတာဝန်ရှိသူတယောက်ကပြောပါတယ်ပကုံးမြေရေမြင့်တက်လာမှုကြောင့်မြို့ပေါ်ရက်ွက်တွေအထိရေဝင်နှမြုပ်မှုတွေဖြစ်ပေါ်ခဲ့ပြီးဇူလိုင်လ29ရက်နေ့အင်တောင်စု3900ကျော်နဲ့လူဦးရေ2000နီးပါးရာရင်ရေပေးရှောင်စခန်းတွေမှာနေထိုင်နေကြရတယ်လို့ကစေရေးလုံဆောင်သူတွေကပြောပါတယ်။လက်တလောပကုံးရေပေးကြောင့်ဆက်တွေရေးလမ်းပြတ်တောက်နေတယ်လို့လိုင်းကားနဲ့ဂုံကား73စီတဲဆောင်ရေးစားတဲ့မော်တော်ယာဉ်တွေကရန်ကုန်မန္တလေးလမ်းဟောင်းကိုအတုံးမပြူနိုင်တော့ပဲညောင်အင်းလမ်းခွဲကတဆင်ပကုံးစမှုစုံဂိတ်3လမ်းကိုအတုံးပြူပြီးပကုံးမြို့ထဲကိုဝင်ရောက်ကြတာဖြစ်ပါတယ်။အဲဒီလိုကွိပတ်တွာလာရတဲ့အတွက်ပကုံးရန်ကုန်ကားကြီးကစက်တောင်းအထိမြင့်တက်သွားသလိုပကုံးပဒါယုံမှာလည်းရေတွေကြီးနေလို့အရက်အကန့်တက်မရှိပိတ်ထားပါတယ်။ဒီမှာဟန်နာပါ။